Lexus 570ကိုကျွန်တော်တို့ tire pressure sensor လဲပေးနေပါတယ်။သူကကျွန်တော်တို့ tire pressure sensor လဲတော့သူကဒီ ID မပါဘူးပေါ့နော်။ ID လည်းမပါဘူး sensor လည်းမပါဘူးပေါ့နော်။ဘာတော့ကျွန်တော်တို့ sensor အတက်ငါးလုံးထည့်ရပါတယ်။ဟိုကတော့ sensor အတက်ငါးလုံးထည့်ပြီးတော့ကျွန်တော်တို့ဒီလမ်းတွေပါလောက်ပြီးတော့ဒီမှာလေးပေါင်းတွေပါသူကပေါ်သွားပါပြီ။လက်စကားတွေ tire pressure sensor လဲခြင်းနေဆိုရင်ကျွန်တော်တို့လင်းလင်း tire အလွှမ်း shop မှာလာရောက်ဆောင်ရွက်လို့ရပါတယ်